ကွန်ဒယ်မှုနဲ့ပတ်သက်သည့်မွေပေးချေမှုလုပ်ငန်းများ MBU စနစ်သို့ပြောင်းလဲပေးချေနိုင်ပြီးစနစ်နှင့်ပတ်သက်ပြီးမေလ22ရက်နေ့မနက်10:00တွင်ရန်ကုန်မြို့ UMSCCI ၌အလုံးယုံဆွေးနွေးပွဲပြုလုပ်ခဲ့ပါသည်။ထို့အလုံးယုံဆွေးနွေးပွဲမှာကွန်ဒယ်မှုနှင့်ပတ်သက်သည့်နိုင်ငံတော်သို့မွေကြေးပေးဆောင်ရမှုများနှင့်ပတ်သက်ပြီးရှင်းလင်းလွယ်ကူစွာဆောင်ရွက်နိုင်ရန်မြန်မာနိုင်ငံတွင်အသုံးပြုနေသည့် MBU စနစ်ဖြင့်ချိတ်ဆက်ဆောင်ရွက်မည့်အစီအစဉ်များကိုရှင်းလင်းတင်ပြခဲ့ပါသည်။ကွန်ဒယ်မှုဆိုင်ရာလုပ်ငန်းတွေမှာနိုင်ငံတော်ပေးသွင်းရတဲ့မွေပေးသွင်းတဲ့စနစ်တွေရှိပါသည်။ဥပမာဆိုလို့ရှိရင်လိုင်စင်ကြီးပေးသွင်းရတာတွေရှိပါသည်။နောက်တစ်ခါထုတ်ပုံသွင်းကိုလုပ်ငန်းရှင်မှတ်ပုံတင်ကြီးတွေဟာမျိုးတွေပေးသွင်းရတာရှိပါသည်။နောက်စီးပွားရေးအကျိုးဆောင်လုပ်ငန်းမှတ်ပုံတင်ကြီးတွေပေးသွင်းရတာရှိပါသည်။ဒီလိုငွေပေးသွင်းတဲ့ကိစ္စတွေမှာရခိုင်ကတော့ကျွန်တော်တို့ငွေသားနဲ့ပေးသွင်းတဲ့စနစ်လုပ်ပါတယ်။ဒါပေမဲ့လည်းကျွန်တော်တို့ဒီ2008-2009လောက်မှာကျွန်တော် MCB Bank ကနေပြီးတော့ကျွန်တော်တို့အကောင့်ဖွင့်ပြီးတော့ line ပေါ်ကနေပြီးတော့ငွေပေးချေတဲ့စနစ်နဲ့ကျွန်တော်တို့ဆောင်ရွက်ပါတယ်ဒီလိုဆောင်ရွက်တဲ့အခါမှာဒီ band တစ်ခုတည်းနဲ့ချိတ်ဆက်ပြီးဆောင်ရွက်နေရတဲ့အနေအထားဖြစ်ပါတယ်အဲ့ဒီအပြင်ကိုအဲ့လိုမျိုး band တစ်ခုတည်းနဲ့ချိတ်ဆက်ဆောင်ရွက်နေရတာဖြစ်တဲ့အတွက်ကြောင့်မလို့တက်ဆိုင်ရာကုန်သွယ်လုပ်ငန်းရှင်တွေအပိုင်းကလိုင်စင်တစ်စောင်လျှောက်မယ်ဆိုလို့ရှိရင်တက်ဆိုင်ရာ band မှာအကောင့်သွားဖွင့်ပြီးတော့မှအဲ့ဒီ band ကအကောင့်နဲ့ transfer လုပ်ရတဲ့ကိစ္စမျိုးဖြစ်တဲ့အတွက်ကြောင့်မလို့ဒါမလို့လားဖြစ်နေအဆင့်တွေများပါတယ်အဲ့လိုအဆင့်တွေများတဲ့အပြင်ကိုကျွန်တော်တို့ band ရဲ့ပန်ပိတ်တဲ့ချိန်လိုဟာမျိုးကန့်သတ်ချက်တွေရှိပါတယ်ဒါကြောင့်မလို့ဒီစနစ်တွေကိုကျော်လွှားနိုင်အောင်ရဲ့နောက်ကျွန်တော်တို့ e-government မှာပါတဲ့ဒီ e-payment စနစ်ကိုတွင်တွင်ကြဲကြဲဖြစ်လာဖို့အတွက်ကိုဒါကျွန်တော်တို့က MBU စနစ်နဲ့ကျွန်တော်ကျင့်သုံးတာပါအဲ့တော့ MBU နဲ့ပတ်သက်ပြီးတော့ကျွန်တော်တို့နိုင်ငံမှာရှိနေတဲ့ band 23ခုမှာအခုရှင်းပြသွားလို့18 band ဟာ MBU စနစ်ကျင့်သုံးနေပါပြီဒီ MBU စနစ်ကျင့်သုံးနေတဲ့ band အားလုံးနဲ့ချိတ်ဆက်ပြီးတော့မြေတူကိုမဆိုးလွယ်လွယ်ကူကူနဲ့ license ဆောက်ထားနိုင်အောင်နောက်နိုင်ငံတော်ကိုပေးသွင်းရမယ်ပုံသမှုဆိုင်ရာငွေကြေးတွေအားလုံးပေးသွင်းနိုင်မှုအတွက်ကိုဒါကျွန်တော်တို့ MBU စနစ်ကိုစတင်ကျင့်သုံးရင်းဖြစ်ပါတယ်။တစ်ဆက်တည်းမှာကျွန်တော်တို့ဒီနေဆက်ဒေတာတွေမှာနေဆက်ကုန်သွယ်ရေးစခန်းတွေရှိတယ်။ဒီနေဆက်ကုန်သွယ်ရေးစခန်းတွေမှာကျွန်တော်တို့ One Stop Services အဖွဲ့တွေရှိတာပေါ့နော်။ဒီအဖွဲ့တွေထဲမှာခုနပြောတဲ့ဟာလာကုန်သွယ်ရေးပါတယ်လို့အကောက်ခွန်ပါတယ်၊ပြည်ရင်းခွန်ပါတယ်၊ဘဏ်ပါတယ်။အဲဒီလိုမျိုးပါတဲ့အခါမှာကျွန်တော်တို့အဲ့ဒီစခန်းတွေကနေပြီးတော့ဒီနိုင်ငံအတွက်ပေးသွင်းရတဲ့လိုင်စင်ကြီးတွေရှိတယ်အကောက်ခွန်ကုန်သွယ်ကုန်တွေရှိတယ်ဒီလိုအခွန်အိမ်နဲ့ပတ်သက်ပြီးတော့ပေးသွင်းရတဲ့အခါမျိုးမှာတက်ဆိုင်ရာကုန်သွယ်ရေးစခန်းအနေနဲ့အနည်းဆုံးဘဏ်တွေဟာအလန်းကွာဝေးပါတယ်ဒီလိုအလန်းကွာဝေးတဲ့အခါမှာညနေဘဏ်သိန်းချိန်မှာတက်ဆိုင်ရာဘဏ်တွေကိုငွေပြန်ပို့ရတဲ့အခါမှာအနေမီဒေတာရဲ့အခြေအနေလုံးဝအခြေအနေရလိုလားတဲ့ကိစ္စတွေမဖြစ်ပေါ်စေရအတွက်ကိုဒါအထူးပြုထားပြီးတော့ဆောင်ရွက်ပါတယ်ဒီအခြေအနေတွေကိုကျွန်တော်တို့ကြော်လွားနိုင်ဖို့အတွက်ကိုဒီ MBU စနစ်နဲ့ကျင့်သုံးလိုက်တဲ့အခါမှာဟာလားလက်ရှိမြေပြင်မှာငွေပေးချေပြီးငွေကန်ပြီးတော့ငွေရည်တွက်ပြီးတော့ဆောင်ရွက်နေရတဲ့အဆင့်တွေကျော်လာနိုင်တဲ့အပြင်ကိုလုံခြုံမှုပို့ပြီးတော့ရှိနိုင်မှုအတွက်လျှင်မြန်မှုပုံပြီးရှိနိုင်ဖို့အတွက်ကိုကျွန်တော်တို့ဒီ MBU စနစ်ကိုဆောင်ရွက်ရခြင်းဖြစ်ပါတယ်။ရခိုင်ကုန်သွယ်ဥတည်ဌာနမှာလိုင်စင်ကြေးပေးသွင်းခြင်း၊ထားသားကမှတ်ပုံတင်ကြေးပေးသွင်းခြင်း၊စီးပွားရေးအကျိုးဆောင်လုပ်ငန်းရှင်မှတ်ပုံတင်ကြေးပေးသွင်းခြင်းစတဲ့နိုင်ငံတော်တို့ပေးသွင်းငွေဆောင်ရွက်ရမှာမြန်မာနိုင်ငံသားများဘဏ်မှာငွေစွင့်ဖွင့်ပြီးသူများသာ e-payment စနစ်ဖြင့်လက်ခံဆောင်ရွက်ပေးခဲ့ပါတယ်။ဒီလိုဆောင်ရွက်ရမှာဘဏ်တစ်ခုတည်းကိုပဲခွင့်ပြုထားခြင်းဖြစ်တော့လေ။ယခုမြန်မာနိုင်ငံမှာရှိတဲ့ဘဏ်23ခုလုံးနဲ့ချိတ်ဆက်ဆောင်ရွက်ထားပြီးဖြစ်တဲ့ MBU စနစ်ရာလွယ်ကူလျင်မြန်စွာမွေပေးချေမှုများဆောင်ရွက်နိုင်မှာဖြစ်ပါတယ်။အားနည်းချက်ကတော့မဟုတ်ဘူးပေါ့နော်။ဦးနာအခက်အခဲလို့ရှိမယ်နော်။အခက်အခဲရတာဘာလို့ဆိုတဲ့အခါကျတော့နံပါတ်1ကသုံးဆွဲသူ user တွေဘက်ကပြောကြည့်မယ်ဆိုရင်လေ user တွေကဦးနာကိုပြောွားခဲ့သလိုပဲအဲဒီ Ministry of Commerce ကပေါ်တာ gate တွေမှာဒီလက်ခံသုံးဆွဲမဲ့ဝန်ထမ်းတွေက DPOS တွေကိုသုံးဆွဲတတ်ရမယ်။မသုံးဆွဲတတ်ဘူးဆိုရင်လာကတ်နဲ့လာပေးသူတို့မဆုံးဆွဲနိုင်တဲ့ဒါကြီးကပေးလို့မရအောင်ဖြစ်မယ်တက်တက်ချက်ပေါ့နော်။တက်တက်ချက်ကတော့ကတော့ communication stage ဖြစ်လို့လိုတယ်။ဒါကတော့ဒါဟိုဘက်ကလက်ခံမဲ့လူဘက်ကပေါ့နော်။သုံးဆွဲမဲ့လူတွေဘက်ကလည်းဒါတွေနဲ့ကတော့ပြောစမျိုးပေးရင်ကတော့ပြောကိုယ့်ရဲ့ bank account မှာငွေရှိပါမယ်တက်တက်ချက်ကတက်တက်ချက်က internet နဲ့ပေးမယ်ဆိုရင်လည်း connection ရှိရမယ်။နောက်သုံးတက်ချက်ကတော့e-commerce ဆက်ပေးမယ်ဆိုရင်လည်း registration လုပ်ပြီးသားဖြစ်ရမယ်ပေါ့နော်။ဒါတွေကတော့ဒါတွေတော့ရှိရမယ်ပေါ့နော်။ဒါတွေက challenge ချက်တွေပေါ့ဒါချက်ကိုမသိတဲ့အပိုင်းလေး awareness ပေါ့နော်။အဲ့ဒါလေးတွေသိမသိကြတာဖြစ်တယ်။အဲအားသာချက်ကတော့ပုံများပါတယ်။အားသာချက်ကတော့ဘာအောင်ဆိုတော့ခုနပြောစလို့မျိုးဟိုငွေတို့ကြီးတွေတည့်ပြီးတော့သွားပေးစရာမလိုဘူးကျွန်တော်တို့အခုဆိုကျွန်တော် last test pay ရ office ဆိုအရန်ကောင်းတယ်အခွန်တိုင်းကြီးဆိုရင်အခွန်တိုင်းကြီးဆိုပြီးရင်အများကြီးပေးရတာအမောင်းလေပြီးတော့သုံးလတစ်ချိန်ပေးရတာအများရန်နှစ်ပတ်တစ်လတစ်ခါပေးရတာ test တွေရှိတယ်ဆိုတော့သူတို့သွားပြီးတော့ဟိုဘဏ်မှာသွားပေးမယ်ပေးမယ်အဲ့ challenge ကိုသွားပို့မယ်ဆိုခုနသူ traffic နဲ့အချိန်ရကုန်တယ်ပတ်စံကလည်းတည့်သွားရတယ်အခုဆိုရင်ဂျုံလေးမှာထိုင်ပြီးတော့ကန်နဲ့ပေးနေတာအဆင်ပြေတယ်ဆိုတော့ဒါကတော့အားသာချက်တွေပေါ့နော်ဒါပေးတဲ့အတွက်ကြောင့်လွယ်ကူတယ်ညံစံတယ် 24/7 ပေးလို့ရတယ်ဒါကတော့ infrastructure တွေပြည့်စုံတယ်ဆိုရင်ဒါတွေကတော့အားသာချက်တွေပဲဒါပြင်ဤပညာတိုးတက်ပြောင်းလဲမှုနဲ့အတူ
ကုန်တယ်လုပ်ငန်းရှင်များ၏လိုလားချက်ပေါ်အခြေခံပြီးနိုင်ငံတကာအစ်စ်မီငွေပေးချေမှုစနစ်အကောင့်နဲ့ဖော်နိုင်ရေးကိုဥတည်၍ဘဏ်တစ်ခုတည်းဖြင့်ဆောင်ရွက်နိုင်တဲ့စနစ်မှဘဏ်အလုံးဖြင့်ချိတ်ဆက်နိုင်သည့်စနစ်ကိုပြောင်းလဲနိုင်ဖို့အတွက် MBU စနစ်ကိုပြောင်းလဲနိုင်ရင်စတင်ဆောင်ရွက်ပေးခဲ့တာဖြစ်ပါတယ်။လုပ်ငန်းများကိုလည်းအစ်စ်လိုက်အကောင့်တွေဖော်ဆောင်ရွက်သွားမှဖြစ်ရာပထမအဆင့်အနေဖြင့်နေပြည်တော်ရုံးချုပ်ရန်ကုန်ပို့သွင်းရုံမြဝတီမူဆယ်ကုန်သွယ်ရေးဆောင်မှလိုင်စင်စနစ်နဲ့ပတ်သက်ပြီးငွေကြေးပေးသွင်းမှုများအတွက်ကိုလည်းဆောင်ရွက်သွားမှဖြစ်ပြီးအစည်းအဝေး MIC ကျန်နယ်ဆက်ကုန်သွယ်ရေးဆိုင်ရာငွေကြေးပေးသွင်းမှုအားလုံးကို MBU စနစ်ဖြင့်ပေးသွင်းနိုင်ရန်အတွက်ဆက်လက်အကောင့်တွေပေါ်ဆောင်ရွက်သွားမှာဖြစ်ပါတယ်။